ရှိရှိတုန်းကဘာရနေတီပြီမှာကျမရဲ့မင်းကြီးမင်းကျူတယ်လေအဲ့ဒီအချိန်မှာကိုဝင်ဆောင်မင်းကလေးတယောက်ဟာကိုဝင်နေလာစီလို့ဖမ်းနေတယ်လေဒါပေမဲ့အဲ့ဒီမွေးဖွားလာတဲ့ကလေးဟာအစ်မတန်ထူးခြားတယ်လေကွယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီကလေးဟာခြေလက်အင်္ဂါကိုခန္ဓာမပါပဲဥကောင်းတလုံးထဲပဲမွေးဖွားလို့တဲ့အဲ့ဒီအခါမှာကိုဝင်ဆောင်မင်းကလေးကဒီလိုပြောတယ်ဒုက္ခပါပဲ ဘယ်ဘဝဝတ်ကြွေးပါလိုက်တော့ငါဒီလိုမျိုးခေါင်းတလုံးထက်ပါတဲ့ကလေးမွေးတာကိုလူတွေသိကုန်ရင်ငါ့ကိုကဲရဲကုန်ကြတော့မှာပဲမဖြစ်ဘူးမဖြစ်ဘူးငါဒီကလေးကိုဆွပစ်လိုက်တော့မယ်အဲ့ဒီလိုပြောပြီးခေါင်းတလုံးထက်ပါတဲ့ကလေးကိုလူတွေမသိအောင်တက်တက်လေသွားပြီးခြေလေးပစ်ချလိုက်တော့တယ်အဲ့ဒီလိုရင်မှဖောက်ဖြက်ပြီးလို့မကြခင်မှာပဲနောက်ထပ်ကိုဝင်ရှိလာပြန်တယ်လေးလာစေလို့မွေးပြ
ဒီလိုစဉ်းစားတယ်အေးငါကတော့ကောင်းကြည့်ပဲမို့လဲဆိုပြီးရှိမတခါပြစ်စားတယ်ဒါပေမဲ့ထက်ကုန်ဝင်ရှိတာပြန်တော့လေဒီကောင်းတလုံးထဲမှာညီမတခါညှက်ခဲ့တယ်ဒါပေမဲ့အခုလည်းဒီကောင်းတလုံးထဲကိုပဲထပ်ဝင်ပြန်တယ်အင်းလေသူကလည်းသူသာရှိပါစီတော့အဲ့ဒီလိုစဉ်းစားပြီးကောင်းတလုံးထဲပါတဲ့ကလေးကိုကောင်းစားဆောက်ရှောက်ဝင်မြူတယ်တဲ့ဒီလိုနဲ့ဆက်ရှင်နေပြတဲ့အခါငါဦးကောင်းလူလည်းလေ
ပြီငါအတွက်နဲ့ပတ်သက်ပြီငါမိခင်ကဘာကောင်းချိုးမှမခံစားရသေးပါလားငါမိခင်ကိုဝေးကျေးဇူးဆက်တဲ့တယ်ဒီတိုင်းပြည်မှာတော့ငါလိုလူမျိုးရှိမယ်မထင်ဘူးငါ့အမည်လူတွေကဂိယုဏတတ်ဝင်ပြီးဆုလက်တွေပေးကြမှာမှန်ပဲအဲ့ဒီလိုတွေ့ပြီးသူ့အမေကိုဒီလိုပြောတယ်အမေအမေဈေးသွားရင်တောက်ခေါ်သွားပါပြီးရင်လူစီကားရဲ့နေရာမှာတောက်ချပေးထားပါအဲ့ဒီလိုပြောတဲ့အခါမှာငဦးကောင်းရဲ့အမေလည်းသူ့သားရဲ့လူကိုလိုက်ပြီးငဦးကောင်းကိုတောင်းတဲ့ထဲယူပြီးဈေးထဲကလူစီကားရဲ့နေရာမှာချရတယ်လေအဲ့ဒီလိုဈေးထဲမှာငဦးကောင်းကိုချရတာကိုပွဲစားလူမတ်တူကမြင်တော့ဒီလိုပြောတယ်ဟာဒီလိုနမိတ်မကောင်းတဲ့ခေါင်းတစ်လုံးနဲ့ကောင်းလူတစ်ခါရှိမှထားရသလားစက်သေးရုပ်လိုက်တာအဲ့ဒီလိုပြောပြီးငဦးကောင်းနဲ့သူ့မေကိုမောင်းထုတ်လိုက်တယ်တဲ့အဲ့ဒါနဲ့ပဲသူ့မေကငဦးကောင်းကိုဈေးကနေပြန်တဲဆောင်သွားရတာပေါ့ကွယ်ဒါပေမဲ့နောက်တစ်နေ့ရောက်တော့ငဦးကောင်းကသူ့မေကိုဒီလိုထပ်ပြောပြန်တယ်အမေတောက်ထက်ခေါ်သွားပြီပါလူများရဲ့နေရာမှာမနေရရင်လေလူနေတဲ့နေရာမှာထားပြီးပါမေအဲ့ဒီလိုအစဉ်ကြိမ်ပြောတော့သူ့မေလည်းငဦးကောင်းကိုတဲဆောင်သွားပြီးလူပါတဲ့နေရာမှာချထားလိုက်ပြန်တယ်တဲ့အဲ့ဒီလိုချထားပြီးမကြခင်မှာပဲမြို့ထဲမှာနေတဲ့ကုန်းတဲ့ကြီးတဦးကအနည်းကိုရောက်လာပြီးငဦးကောင်းကိုမြင်သွားတဲ့အခါအရန်ကိုအံ့ဩသွားတယ်တဲ့ဟာထူးဆန်းလိုက်တာခန္ဓာကိုယ်မပါပဲခေါင်းတစ်လုံးထဲနဲ့အသက်ရှင်နေပါလားဒီလိုထူးဆန်းတဲ့ခေါင်းကိုငါပွဲရုံမှာထားလိုက်ရင်လူတွေအများကြီးလာကြည့်ကြပြီးငါပွဲရုံရင်ကားထက်ပိုရောင်းဝယ်ကောင်းလာမှာပဲကုန်းတယ်ကြီးကအဲ့ဒီလိုစဉ်းစားမိပြီးငဦးကောင်းကိုသူ့မေစီကနေတောင်းပြီးသူ့ပိုင်နဲ့ပွဲရုံစီကိုတည်ယူသွားတယ်လေကွယ်ကုန်းတယ်ကြီးချင်ထားတဲ့အတိုင်းနဲ့ငဦးကောင်းကိုလူတွေကထူးဆန်းတယ်ဆိုပြီးလာကြည့်ကြလို့သူ့ပွဲရုံမှာလူစီကားပြီးအယောင်းဝယ်ကအရင်ကားထက်ပိုကောင်းလာတယ်လေဒီနေ့ကျတော့တခြားနိုင်ငံကသင်္ဘော80ဟာကုန်းတယ်ဖို့အတွက်သူတို့နေတဲ့စိတ်ကံကိုဆက်ရောက်လာတယ်တဲ့အဲ့ဒီမှာပါတယ်နိုင်ငံခြားသင်္ဘောသား900ဟာထူးဆန်းတဲ့ငဦးကောင်းရဲ့တရင်ကိုကြားရတော့ငဦးကောင်းကိုကြည့်ဖို့အတွက်ကုန်းတယ်ကြီးရဲ့ပွဲရုံကိုရောက်လာကြတယ်တဲ့အဲ့ဒီအခါမှာငဦးကောင်းကအကြည့်မခံပဲချက်တယ်လို့ဆိုပြီးအိမ်တွင်းကန်းကနေဒီလိုပြောလိုက်တယ်တဲ့ခမည်းတော်ကုန်းဒီအားလုံးတခြားမှာသွားမရောက်ပါနဲ့ပါလာတဲ့ကုန်ပစ္စည်းတွေအားလုံးကိုကျွန်တော်တို့ဝယ်ပါမယ်အဲ့ဒီအခါမှာသင်္ဘောသားတွေကငဦးကောင်းကိုအရင်ကြည့်ချင်လာပြီးကုန်းတယ်ကြီးကိုကြီးခွင်ပေးဖို့တောင်းဆိုတယ်တဲ့အဲ့ဒီအခါမှာကုန်းတယ်ကြီးကဒီလိုပြောတယ်ကျွန်တော်တောင်းကြည့်ချင်ခင်ဗျားတို့မှာပါလာတဲ့ကုန်ပစ္စည်းတွေအားလုံးကျွန်တော်ကိုရောင်းပါဒါမှမဟုတ်ရင်တယောက်ကိုအတပြားတရားစီပေးပါဒါဆိုရင်ကျွန်တော်တောင်းကိုကြီးခွင်ပေးမယ်အဲ့ဒီအခါမှာသင်္ဘောသားတွေကငဦးကောင်းကိုအရင်ပဲကြည့်ချင်လာကြောင်းတယောက်ကိုအတပြားတရားစီကုန်းတယ်ကြီးကိုပေးပြီးကြီးကြတယ်တဲ့ငဦးကောင်းကရရှိထားတဲ့အတပြားအားလုံးရဲ့တဝက်ကိုသူ့အမေကိုပေးပြီးကျေးဇူးဆက်တယ်တဲ့ကျန်တဲ့တဝက်ကိုကြာတော့သူ့ကိုမွေးစားထားတဲ့ကုန်းတယ်ကြီးကိုပေးလိုက်တယ်တဲ့အဲ့ဒီနောက်မှာတော့ငဦးကောင်းကိုမြင်တွေ့သားကြတဲ့နိုင်ငံခြားသင်္ဘောသားတွေကဒီထူးဆန်းတဲ့ငဦးကောင်းကိုငါတို့နိုင်ငံလူကိုတည်ဆောင်ပြီးပြရင်အတော်စီးပွားဖြစ်မှာပဲလို့သက်ကူမိကြတယ်လေ။ဒါနဲ့ပဲနိုင်ငံခြားသင်္ဘောသားတွေထဲကတယောက်ကငဦးကောင်းကိုဒီလိုပြောလိုက်တယ်။ငဦးကောင်းရေမင်းငါတို့နဲ့တူနိုင်ငံခြားမတော်ချင်ဘူးလားကွာ။မင်းလိုက်မယ်ဆိုငါတို့ခေါ်တော့မယ်လေ။အဲ့ဒီလိုပြောတဲ့အခါမှာငဦးကောင်းကနိုင်ငံခြားသင်္ဘောသားကိုဒီလိုပြန်ပြောလိုက်တယ်။ကောင်းတော့ဗော။နိုင်ငံခြားကိုရောက်ခုချင်းတာနဲ့အတော်ပဲ။ကျွန်တော်ကိုခေါ်သွားပါဗျာ။အဲ့ဒီနောက်မှာတော့ငဦးကောင်းလည်းနိုင်ငံခြားသင်္ဘောသားတွေနဲ့အတူထိုက်သွားတယ်လေ။ဒီလိုနဲ့သင်္ဘော80ဟာတီဟိုကျုံးလို့ခေါ်တဲ့ကျုံးစီကိုဥတီပြီးခုံမောင်းလာခဲ့ကြတယ်တဲ့သင်္ဘော60ကတီဟိုကျုံးစီကိုဆော့ဆော့မော်မော်ပဲရောက်သွားတယ်တဲ့
ငှဦးကောင်းပါတဲ့သမောကတော့ပင်လယ်ထဲမှာတဝဲတလဲလဲပြေးပြီးကမမြင်လက်မမြင်ဖြစ်နေတယ်ကွယ်အဲ့ဒီအခါမှာသမောသားတွေကဒီလိုတိုင်ပင်စားတယ်ပဲငါတို့ကမမြင်သိမမြင်အပ်တဲ့နမိတ်မကောင်းတဲ့ဒီငှဦးကောင်းတင်ဆောင်လို့တာဒီလိုဖြစ်ရတာပဲအေးဟုတ်တယ်ငှဦးကောင်းကိုရေထဲပစ်ချရအောင်ဒီလိုနဲ့သမောသားတွေကငှဦးကောင်းကိုရေထဲပစ်ချဖို့စီမံစားတော့ငှဦးကောင်းကသမောသားတွေကိုဒီလိုပြောတယ်ဒီမှာမိတ်ဆွေတို့ငါ့ကိုရေထဲမပစ်ချကြပါနဲ့တနအီတွင်းမှာခမည်းတော်ရဲ့သင်္ဘော6စီကိုပြီးအောင်ငါဆောင်ရွက်ပေးပါမယ်ငါ့ကိုရွှေတိုင်ထိမှတင်ပြီးဝတ်စာကောင်းကောင်းဝတ်ပေးထားပါသမောသားတွေလည်းငှဦးကောင်းပြောတဲ့အတိုင်းဝတ်စာကောင်းကောင်းဝတ်ပေးပြီးရွှေတိုင်ထိမှတန်တန်ပြန်ပြန်ထားလိုက်တယ်အဲ့ဒီလိုဝတ်ပေးပြီးမှကြားခင်ပါပဲသမောကအရှိန်ပြင်းစာပြေးတာကြောင့်အဖော်သင်္ဘော6စီကိုပြီးလာပြီးဒီဟိုကျုံးကိုတပြိုင်တည်းဆောက်ရောက်ကြတယ်တဲ့ငှဦးကောင်းဒီဟိုကျုံးကိုရောက်ရောက်ချင်ပါပဲကျုံးမှာရှိကြတဲ့နတ်ဘလူတွေကစုဝေးလာပြီးငှဦးကောင်းကိုပန်းနံသာမွေးဆိုင်နေတယ်ပူဇော်ကြတယ်တဲ့အဲ့ဒီလိုပူဇော်ရတဲ့အကြောင်းကတော့ငှဦးကောင်းကခန္ဓာကိုယ်မရှိပေမဲ့မိဘအပေါ်ကျေးဇူးတည်တဲ့သားတယောက်ဖြစ်တာကြောင့်ဖုန်တကူကြီးမားတဲ့သူဖြစ်နေလို့တဲ့သင်္ဘောသားတွေဟာနတ်ဘလူတွေကိုမြင်တော့ကြောက်လန့်တကြားတီဟိုကျုံးကနေအမြင်ထွက်ခါကြတယ်တဲ့ဒါပေမဲ့တီဟိုကျုံးကိုပဲပြင်းပြင်းရောက်နေတယ်ကွယ်သင်္ဘောသားတွေလည်းကြောက်ရွံ့ပြီးစိတ်ညစ်နေကြတာပေါ့အဲ့ဒီခါမှာငှဦးကောင်းကသူတို့ပြောတယ်မင်းတို့သားမယားတွေစီပြန်ရောက်ချင်ငါ့ကိုပူဇော်ရှစ်ခုပြီးမှရွက်လွင့်ပါသင်္ဘောသားတွေလည်းကြောက်ရွံ့ရွံ့နဲ့ငှဦးကောင်းပြောတဲ့အတိုင်းရှစ်ခုပူဇော်ကြတယ်လေအဲ့ဒီလိုပူဇော်ပြီးရွက်လွင့်တဲ့အခါကျမှပဲသင်္ဘောဟာလည်းကူချောမော့စွာနဲ့သူတို့နေထိုင်တဲ့ရွက်ရွာကိုပြန်လည်ရောက်ရှိသွားကြတယ်ပဲကျုံးပေါ်ကနတ်ဘလူတွေကငှဦးကောင်းကိုအထူးထူးသောရုပ်တရံဖန်ဆင်းနိုင်တဲ့နာနာရုပ်တက်လို့ခေါ်တဲ့အတက်ပညာကိုသင်ပေးပြီးငှဦးကောင်းကိုဒီလိုပြောလိုက်တယ်ဒီမှာကျေးဇူးတည်တတ်တဲ့ငှဦးကောင်းကြီးဒီအတက်ပညာနဲ့ဘာနဲ့ဒီကိုမေးပြပြီးတော့အဲ့ဒီလိုပြောပြီးငှဦးကောင်းကိုကားဆက်မှာချထားလိုက်တယ်တဲ့မကြခင်မှာပဲရခင်သင်္ဘောသားတွေဟာကျုံးကိုရောက်ရှိပြီးအပြန်မှာငှဦးကောင်းဟာသူတို့နဲ့အတူဘာနဲ့တီဗီကိုပြန်လိုက်လာတယ်တဲ့သင်္ဘောသားတွေကငှဦးကောင်းရဲ့အဆွမ်းကိုသိရှိကြတဲ့အတွက်ငါဦးကောင်းကိုသူတို့မှပါလာတဲ့ဖြစ်စီဥစ္စာတွေနဲ့ပူဇော်ကြတယ်လေ။ဘာရဲ့နတိပီကိုညောင်းလာတဲ့အခါမှာငါဦးကောင်းကဒီလိုစဉ်းစားတယ်။အေးငါကတော့အတက်ပညာလည်းရခဲ့ပြီ။ဖြစ်စီဥစ္စာနဲ့လည်းပြည့်စုံပြီ။ဒီတိုင်းပြည်မှာငါမင်းပြုတော့မယ်။ငါငယ်ငယ်ကအမေကိုကြီးလိုက်ရင်မင်းပြုမယ်လို့ပြောဘူးတယ်။အမေကတော့ငါ့ကိုမင်းပြုမယ်လို့မစဉ်းစားနဲ့။မင်းကြံကြံခွေးသေးသေးလိမ့်မယ်။ခွေးသေးသေးရင်တစ်စီတောင်မဖြစ်နိုင်ဘူးဆိုပြီးတားခဲ့တယ်။ဒါပေမဲ့အခုခါကတော့အခွင့်အရေးကြုံလာပြီမို့အပြစ်မရှိနိုင်ပါဘူးအဲ့ဒီလိုကြံပြီးဘာနဲ့ဒီမင်းကြီးစီကိုထိနှက်ကိုပေးမိလို့တို့ဒီမဟုတ်အိရှေ့ရနိုင်ထားမိလို့ငါဒီကိုမပါဥကောင်းကြီးသာဖြစ်တော်လဲမင်းပြုတ်လို့ဒီလို့ရေးထားတဲ့တဝန်လာနဲ့တင်မောသားတယောက်ကိုဆင်းလွတ်လိုက်တယ်တဲ့ဘာနဲ့ဒီမင်းကြီးလဲတဝန်လာကိုဖတ်ပြီးအကြောင်းဆုံးကိုသိရတော့အမတ်တွေကိုခေါ်ပြီးဒီလိုတိုင်ပင်တော်မူတယ်တဲ့အမတ်တို့ယခုဥခန္ဓာမပါဥကောင်းကြီးပဲရှိတဲ့သူကနတ်တက်မင်းပြုလို့လေလို့ဆိုတာလေအံ့ဖွယ်ရှိပြီစွာဤတို့ကြံရမည်နီအဲ့ဒီအခါမှာမတ်တွေထဲကပညာရှိအမတ်ကြီးကမင်းကြီးကိုဒီလိုရှောက်တင်လေရှင်မင်းကြီးငဥကောင်းကိုမလေးမစားမပြုတင်ပါဖေဟာပညာရှင်စစ်မှန်ဖြစ်၍ချီးမြှောက်တော်မူမှတင့်မြတ်မီဖြစ်ကြောင်းရှေဖွားတော်အောင်ရှောက်ထားအပ်ပါသည်ဖေဟာအဲ့ဒီအခါမှာမင်းကြီးလည်းအမတ်ကြီးကိုဒီလိုမေးမြန်းတော်မူတယ်တဲ့ခန္ဓာကိုယ်မှာဥကောင်းပဲရှိတဲ့သူကိုအဘယ်တော့အမြောက်စားရမည်နည်းအဲ့ဒီအခါမှာပညာရှိအမတ်ကြီးကမင်းကြီးကိုဒီလိုလျှောက်တင်တယ်အရှင်မင်းကြီးငဦးကောင်းကိုအတားအယားခေါ်ပြီးသူ့ရဲ့အတတ်ပညာအစွမ်းကိုပြသစင်ပါတယ်ဖေဟာဒီလိုနဲ့မင်းကြီးလည်းငဦးကောင်းဟာနန်းတော်တို့ပင့်ဖိတ်ပြီးမင်းပြုလို့လည်းရင်သင်၏အတတ်ပညာအစွမ်းကိုပြရမည်လို့မိတ်ကြတယ်ကွယ်နန်းတော်ရောက်တဲ့အခါငဦးကောင်းကနဘလူတွေတင် जा ပစ်လိုက်တဲ့နနာရုပ်အတက်နဲ့မန္တတခုကိုရွှေ့လိုက်တယ်တဲ့အဲ့ဒီအခါမှာစင်မြင့်ဖို့ပါစိတ်အင်္ဂါတွေအများကြီးပဲရုတ်တရက်ထွက်လာလိုက်ကြတာမြေပြင်နဲ့အပြည့်ပဲတဲ့ဘာနဲ့ဒီမင်းကြီးလဲစိုးရင်ထိတ်လန့်တော်မူတဲ့အတွက်ငှဦးကောင်းကိုအိရှေ့ရအနှင်လိုက်ရတယ်တဲ့ကွယ်ငှဦးကောင်းလဲအိရှေ့ဥပ္ပယစာဖြစ်လာတယ်ဆိုရင်ပဲဖုံးကန်ကြောင့်ခြေလက်အင်္ဂါနဲ့ကိုခင်နာတို့ဟာအလိုလိုဆုံးလင်းစွာထွက်ပေါ်လာပြီးမင်းစည်းစိမ်ကိုကောင်းစွာခံစားရတယ်တဲ့ကွယ်ဒီတဏှာကြီးကိုထောက်ရှူပြီးပညာသည်ကြီးငယ်မဆိုသာလို့ရှေးလူကြီးသူမတို့ကဆွေရပြကြတယ်တဲ့ဒါကြောင့်လောကမှာဖြစ်ပေါ်လာတဲ့အကြောင်းတရားအသီးသီးမှာအယုတ်အလတ်အမျက်မခွဲခြားပဲဉာဏ်ပညာနဲ့ကျေးဇူးတည်တက်မှုသာလျှင်အကြည်မှုအခအချုပ်ဖြစ်တယ်လို့ပညာရှိတို့ကဆိုကြတာပေါ့ကွယ်